ကိုနီတင်းသည်ချောင်းဆိုးခြင်းနှင့်ချွတ်သိမ်များဟုတတ်တာပြောကင်းစီပါသည်ခင်ရလဲကိုချောင်းဆိုးခြင်းစဉ်ပြုံးပြွှေကိုနီတင်းအကြမ်းမြင်မနောအာယုံနှင့်အခက်အခဲတွေကိုဟောကြားဖြေရှင်းပေးသူ ဘေးရင်ဆရာမအီတီဟာကိုနှစ်သမီးကလေးကသူ့ရဲ့ပြောကြားမှုတွေအားထူးထူးခြားခြားမှန်ကန်နေတဲ့အတွက်မိသားစုတွေကသတိထားမိလာကြတာပါအဲ့ဒီကနေမှတဆင်စကားတဆင်ကြပြီးပသိမ်မျိုးလေးမှဆိုရင်သူ့ရဲ့ဟောကြားမှုအပေါ်လူအများစုကရုံယုံကြည်ကြည်လက်ခံလာကြတယ်လို့ဆိုပါတယ်အဲ့ဒီအချိန်တုန်းကသူဟာနားလဲကြားသူတယောက်ဖြစ်ပြီးစကားလဲကောင်းကောင်းမွန်မွန်ပြောနိုင်တဲ့အနေအထားလို့သိရပါတယ်ဘယ်ဖြစ်ရဗာမာလို့
ားတယ်ပေါ့ဆိုပြီးတော့ပေးမဖို့ဘူးဒါပေမဲ့သူကပြောလေဖြစ်ဖြစ်ပြစင်ယူရင်ဆွေဝင်ဒီနေ့စားဖို့ဒီနေ့စားဖို့အခကြီးကိုယူမယ်ယူပြီးပေါ့မယ်မဖြစ်ဘူးလေပြစင်ယူပြရရှိပေါ့ယူတဲ့အချိန်မှာဟာလိုကတတိတယောက်ကနာဒီဘတ်ဂျက်တမန်နဲ့မေးမထင်နဲ့သူကပြောတယ်တကယ်လည်းအဲ့ဒီဟာလိုကတတိတယောက်ကသူ့ဘာသူလာမေးပါဘလို့မေးရလို့ဘလို့ကြောင်းအမှန်တည်းလာမေးစမေးရင်းနဲ့ဆီယာမအီဒီဟာအသက်16နှစ်မတိုင်ခင်ကလမ်းလျှောက်နိုင်စကားပြောနိုင်တဲ့အခြေအနေကနေအပြင်းပြပြီးနောက်မှာအခြားသူရဲ့အကူအညီနဲ့သာသွားလာနိုင်တဲ့အခြေအနေကိုရောက်ရှိခဲ့ပြီးနားလည်လုံးဝမကြားတဲ့အခြေအနေဖြစ်ခဲ့ရတယ်လို့ဆိုပါတယ်ဒီလိုပုံစံဖြစ်နေတာစိတ်ရည်တည်ပေါ့နော်စိတ်မကောင်းဖြစ်ခဲ့ပါပေါ့နော်သူ့ဘဝဒီလိုပုံစံဖြစ်နေတာသူ့ဘဝကိုသူတွေကစိတ်ရည်တည်ပေါ့နော်ဒါပေမဲ့သူ့အနေနဲ့ကတော့လူတွေကိုကူညီပေးချင်တယ်လို့ဆိုပါတယ်သူမရဲ့အသက်ဟာအခုလဇူလိုင်လ5ရက်နေ့မှာ58နှစ်ပြည့်လို့လာပါပြီသူမဟာတခြားသူတဦးရဲ့အကူအညီမပါဘဲသွာလာလှုပ်ရှားဖို့ခက်ခဲတဲ့အခြေအနေမျိုးမှာတော့လူတွေကိုကူညီနေရရင်ပျော်နေသူတဦးပါလို့ဆိုပါတယ်ဒီလူဟာစိတ်ညစ်လို့လာပြီးမေးတယ်ပေါ့နော်အများဖြင့်စိတ်ညစ်လို့လာမေးတာရှိပဲတဲ့သူကပျော်သွားအောင်ဖတ်တီးပေးတယ်ဆီယမအီတီရဲ့ဘေးရင်ဟောကြားမှုဟာအခုဆိုနှစ်ပေါင်း30ကျော်လာပြီဖြစ်တယ်လို့ဟောကြားမှုကနေရရှိလာတဲ့ငွေကြေးတွေကနေ ET Foundation တခုတည်ထောင်ပြီးမျက်စိလူနာရှင်များစွာကိုလည်းအခမဲ့ခွဲစိတ်ကူတာမှုတွေလှူဆောင်ပေးနေပါတယ်ရတာဆိုတဲ့ဘဝကြီးကိုမြင်ချင်ဘူးလူတွေဆင်းရဲတာဘဝကြီးရောက်နေတာသူမြင်ချင်အရန်ကြိုးစားပြီးဒုက္ခရောက်ပြီးတော့ကံမကောင်းတဲ့လူတွေဆိုသူစုတောင်းပေးချင်တယ်နောက်ပြီးဆီယမအီတီရဲ့ထူးခြားမှုနောက်တစ်ခုကပညာရေးမှာလေးတန်းကျောင်းသူအဖြစ်နဲ့ပဲနေခဲ့ရတယ်ဆိုပေမဲ့အင်္ဂလိပ်ဘာသာစကားကိုကောင်းကောင်းမွန်မွန်ရေးသားနိုင်တာကိုတွေ့ရတယ်လို့ဆိုပါတယ်အခုလိုသူ့ကိုရုံရုံကြည်ကြည်မေးတဲ့သူတွေများလာတာကိုသူ့အနေနဲ့ပျော်ရွှင်ရပေမယ့်တခါတလေတော့မေးတဲ့သူတွေကြောင့်သူ့မှာစိတ်ပင်ပန်းရတာတွေရှိတယ်လို့ဆိုပြန်ပါတယ်ပင်မနဲ့အမြန်ပင်မနဲ့ကထားကြရင်သူစိတ်ပင်ပန်းတဲ့ဟာကဘူးလဲဆိုတော့တချို့လူတွေကတာဝါတယ်သူ advice ပေးတယ်အဲ့ဒီ advice ကိုသူရရဘာတက်ပြီး sure မဖြစ်ဘူးဆိုရင်တကယ်ရှင်းမှုတွေဖြစ်ပြရတယ်ပေါ့နော်ဒါပေမဲ့လူတယောက်တမကပါလဲဆိုတော့သူ့အမှန်ယုံကြည်တဲ့လူဆိုတော့ပုံမှန်တယ်မယုံကြည်ဘဲနဲ့လာပြီးတော့ပျော်လာမိတဲ့လူဆိုတော့သူ့ကိုခေါ်ချင်တယ်သူ့စိတ်ထဲမှာစိတ်မကောင်းဘူးပေါ့နောက်ပြီးဆီယမအီဒီဘေးရင်ဟောတဲ့အိမ်လေးကိုဝင်လိုက်မယ်ဆိုရင်အဝင်ပေါက်ဝမှာတဲ့နိုင်ငံရေးချဲလူပြောင်းစားတဲ့ကိစ္စတွေကိုမဟောဘူးလို့အတိအလင်းအသိပေးထားတာတွေ့ရမှာပါဆီယမအီဒီအနေနဲ့ကတော့လူတွေကိုသူနိုင်တဲ့ဘက်ကဆူတောင်းမြတ်တာပို့တာတွေလုပ်နေတယ်လို့လူတွေကလည်းကိုယ်တိုင်ကုသိုလ်ယူတတ်ဖို့လိုတယ်လို့လည်းအခုလိုပြောကြခဲ့ပါတယ်လူတိုင်းမှာအခက်အခဲရှိတယ်သိခံစင်ပေါ်ရတယ်မြစ်တာတရားထားအောင်လေ
ဒုက္ခမှတ်တမ်းရအောင်အာကိုချင်းရှိပဲကိုပါကိုရေဆိုင်ပြီးဖြည့်ရှင်းတင်နိုင်ရမယ်နော်မျိုးဆိုရအဆံမရှိဘူးဆိုပြီးမလူနိုင်ဘူးဆိုပြီးဘုတ်ထိုင်နေလို့မရဘူးလေဥပမာကုတူယူတက်မယ်ဆိုရင်မရှိတဲ့သူကတရားမှာတပည့်စီလေးထဲလိုက်တော့မှာအဲ့ဒါကုတူအများကြီးရတယ်ကုတူဖန်တီးလို့ရတယ်ဆိုတဲ့အကြောင်းပေါ့နော်အဲ့ဒါလေးပြောတာ